ဒီတော့အာဗီရလူတွေကသူတို့ကဘလို့လဲဆိုတော့ကျွန်တော်အခုတခါပေါ့နော်သူတို့ကဇပင်ခလဲခွဲခွဲပြဆိုတော့ကိုကွမျက်နှာနဲ့လိုက်မဲမလိုက်မဲမသိရနဲ့ခလဲခွဲခွဲပြီးတော့ငိုပြလိုက်တော့သူတို့ကဝိုင်းကြီးလား3မီလီယံလောက်ရှိတယ်အခုချိန်မှာတကယ်ဖြစ်ချင်တာကျတော့ကျွန်တော်ကဘာလဲဆိုတော့ကျွန်တော်မှာအမေရဲ့ကျွန်တော်ရဲ့ညီလေးရဲ့3ယောက်ရှိတယ်ပေါ့နော်3ယောက်ရှိတယ်အမေကတော့ကျွန်တော်ကတော့ဟိုအရင်ကတည်းကပါဟိုအငယ်ကလေးကအဖေတည်သွားကလေးကကျွန်တော်ကចောင်းထွက်ပြီးလှုပ်ကြွေးလာဆိုတော့အညီလေးလေးလုံးမရှိဘူးအမေလေးလုံးမရှိချိန်မှာတယောက်တည်းပဲဟိုအလုံးမရှိတော့မှမရရအောင်ရှာပြီးတော့ထောက်ပံ့ရတာဆိုတော့အခုချိန်မှာတည်ကြတယ်ကျွန်တော်တက်တောင့်တက်တာနဲ့ဟိုချမ်းသာဘူးလည်းမလို့ကြည်ပါဘူးလည်းမတက်တောင့်တက်တာနဲ့ဘွားတခုအေးချမ်းချမ်းဖြတ်တန်းခြင်းနဲ့အဲ့လောက်ပါပဲဟုတ်အမေကဘလောက်ဆိုလဲဆိုတော့ဖုန်းလည်းမကင်တယ်ဘူးအဲ့လိုအင်တာနက်တွေပါလည်းမသိဘူးဘယ်လိုရက်ကွက်တဲ့လူတွေကဟိုကနင်သားတဲ့ TikTok ပေါ်မှာအဲ့လိုလူမျိုးဖြစ်နေကျွန်တော်ကအဲ့လိုပြောတာပေါ့နော်အဲ့လိုပြောတော့ကျတော့အမေကသူများတွေကဖုန်းပြန်ပြတော့အင်းရောက်တော့ဖနနဲ့ထုတ်ခါတာဘာပြောနေအောင်လဲရူးရှောင်ရောင်နေတယ်အမေတော်ကျွန်တော်စားလေးတခါကြီးကြောက်ရင်အမေလို့အဖေလည်းမမဲဘူးလို့အမေလည်းမမဲဘူးလို့ဘာလို့တကြမှာမဲအောင်မွေးထားလဲလို့အမေလို့တောက်ဦးဆိုတော့စုပေါင်းဆက်ပေါင်းလာအိမ်မွားတလားလောက်နေချခံလာအဲ့လိုမျိုးတော့အမေကအငယ်ကလေးကလှုပ်ပြီးလာဆိုထူးထူးခြားခြားမရှိဘူးအမေတော်ကျွန်တော်ပြောထားရှိတယ်အမေလို့ဟိုတေးကြရင်တော့လို့ဟိုဟိုအမေသားအမေအသက်မသေးခင်အတိတာအမေဘီနာမှာဘလို့အချိန်မျိုးပဲရှိနေမှာတေးကြရင်တော့ဆိုအမေကိုကျွန်တော်ဟိုရင်ကြပြောခဲ့စကားအမေကယုံကြည်တယ်အဲအဲ့ကြတော့အမေနာမှာလည်းအမြဲရှိနေမယ်ဆိုတော့ကျွန်တော်ဆိုရင်စိတ်ရှာတယ်အဲ့လိုမျိုးတိတော့ကအာဗီရဲ့လူတွေကသူတို့ကဘလို့လဲဆိုတော့ကျွန်တော်ဟိုတခါပေါ့နော်သူတို့ကသပင်ခလဲခွဲခွဲပြဆိုတော့ကိုကွမျက်နှာနဲ့လိုက်မဲမလိုက်မဲမသိရနဲ့ခလဲခွဲခွဲပြီးတော့ငိုပြလိုက်တော့သူတို့ကဝိုင်းကြီးလား3မီလီယံလောက်ရှိတယ်အဲကျွန်တော်ဘာတင်နေရီးနေတာလို့အဆင်မပြေဘူးလို့အဲ့လိုမျိုးနော်အေးငိုစီချင်းလည်းတစ်ခါတည်းကျွန်တော်ဖိလဲငိုနေတာတစ်ခါတည်းကျစဉ်းစားမိရဲ့လို့ငါအတူပါဆိုလို့ရှိရင်တော့လို့သူတို့ကတီဝိုင်းနေငါပြီးရီးနေကြမလားမသိဘူးပြောနေကြမလားမသိဘူးဆိုပြောသူကလူတင်ရီးပဲရီးခိုင်းတော့ဒီတိုင်နဲ့ရီးပြောင်းတော့ဘေးအိမ်မှာအတူပါရှိနေအောင်မေ့ပြီးတော့အာကြီးနဲ့ရီးလိုက်တာပေါ့နော်အဲ့လိုမျိုးဆောင်းထိုးခံရတာကြီးပဲရှိတယ်လို့နေရာကရှောက်ရီးခိုင်းမနေနဲ့လို့နော်အဲကျွန်တော်ပုံမှန်လည်းပြောပြောနော်မလိန်ဆိုတာကဟိုလူပြောမလဲကျွန်တော်ကတေးကြတယ်ကျွန်တော်မှဇာတ်ပုံမျိုးရိုးမရှိဘူးဒါပေမဲ့ကျွန်တော်ဖြစ်ချင်တာဟိုအဆူတော်ဖြစ်ချင်တာဘာလို့လဲဆိုတော့ပေါ့နော်ကျွန်တော်ပထမဓာတ်ပုံဆရာလုပ်မယ်ဆိုပြီးတော့အဲ့လိုမင်္ဂလာဆောင်နေမှာဓာတ်ပုံလိုက်ရိုက်တင်တာအဲ့မှာကိုကမိုက်ခဲဆိုတော့မိုက်တွေမနေနိုင်ဆိုင်းတွေလည်းဝင်ဆိုတီဝိုင်းတွေလည်းဝင်ဆိုရင်းနဲ့အဲ့ကိုရဲခင်တဲ့ဇက်ဆရာတမီးရပါတော့နော်ကိုကအဲ့မိကောင်ပေါ့အရေပေါ့စက္ကန့်နဲ့လောက်ပါဇက်ထက်လိုက်ခဲ့ဆိုဂုတ်ကဆက်ပြီးခေါ်သွားတာရှိရပါဘောကျွန်တော်စင်ပေါ်တက်လို့ရှိရင်လူရှင်တော်မလို့ပြောနေရတာအဲဘာလို့လဲဆိုတော့ပေါ့နော်ဟိုကျွန်တော်ဆိုလို့ရှိရင်မင်းသားခေါမောဆုတ်တယ်ပေါ့နော်ကျွန်တော်တို့ကဟိုကားတဲ့ခါမှာဆညာလေးထိုးရတယ်ပေါ့နော်အဲ့လိုဆညာထိုးရတယ်ဆိုတော့ခေါမောကျွတ်မကြအောင်လို့ကျွန်တော်ဆရာလည်းဂျွန်းတက်ကလောက်တင်ပေးထားပေါ့ကိုကအဲ့လိုလူရှိသူရှိဆိုဟိတ်နဲ့ဟန်နဲ့ပြကျင်လို့အကြမှာပေါ့နော်အဲ့လိုဂျွန်းတက်ကထိုးပြတယ်ဒါခေါမောကျွတ်ပြီးတော့ချက်မိုက်မှာသွားစွန့်အောက်ကလူရကြီးအပေါ်ကလူရကြီးခေါမောပြောက်လို့စင်ပေါ်မှာလိုက်ရှာတာတို့တင်မလားကရင်တန်းတောင်ရှိကျွတ်ကြသွားတာတို့အဲ့လိုအစုံပေါ့အဲ့ဒါ site နဲ့ gain နဲ့တရှင်းနေပါတယ်တခါလေးဆိုရယ်ဆိုလို့ရှိရင်လေကျွန်တော်တို့ကဇာတ်ပုံမှာကျတော့တရှင်းတပုတ်ပြီးရင်တပုတ်က intro လေးဟိုချက်ချင်း intro မှာဝင်စားလဲရတာဟုတ်အောက်မှာတီးတဲ့လဲချင်းရှိတော့တိုင်မုံနဲ့ဝင်ပြီးတော့လဲတယ်တိုင်မုံနဲ့ဝင်လဲတဲ့အချိန်မှာပေါ့နော်ကိုကအဲ့လိုမဲမလဲတော့ဘူးပေါ့နော်အင်ဂျင်နဲ့ထပ်ဝစ်ပြီးတော့ဒီလိုကုန်းကြီးပါဆိုဆွဲချုပ်ပြီးတော့လွန့်ပြက်တယ်ဒါ site နဲ့ gain နဲ့စတိုင်နဲ့မလိုက်တော့အဲ့ဒါတော့အဆင်ပြေတယ်ဒီမျက်မှန်ချုပ်ပြီးတော့အဲ့လိုလွန့်ပြက်တဲ့အချိန်မှာဟို KB တီးတဲ့လူနှစ်ဖူးပိတ်မယ်ထိုးရပါမယ်လို့နှစ်ဖူးပေါက်သွားလို့အဲ့တော့အိုက်ခင်တော့2000ကျော့ပြီးတော့တောင်းပန်လာတယ်ဟုတ်ရှိတယ်ကျွန်တော်ကစပြီးတော့ဟိုပညာသင်ခဲ့ရတော့မြင်းကြံအောင်ချမ်းသာမှာပေါ့ဟုတ်ကျွန်တော်အမြင်ရပြောတာနော်ဘလူးမှာတော့ပုတ်ခတ်တာမဟုတ်ဘူးလူတွေကဘလူးကိုကိုယ့်နေရာကိုသိဖို့လိုတာပေါ့ကျွန်တော်တို့ဆိုလို့ရှိရင်လူသိတယ်ပေါ့နော်အဲ့လိုနည်းနည်းပပပေါ့အများကြီးတော့မဟုတ်ဆယ်လီကဆယ်လီကဆယ်လီပဲအနုပညာရှင်တော့မဟုတ်ဘူးပေါ့သိမလားဟိုအနုပညာသူ့တန်းတဲ့သူရှိတယ်အဲဥပမာကိုနဲ့အစင်မပြေတဲ့နေရာကိုနဲ့မတော်တဲ့အဝေစားကိုတောက်ဝစ်လို့ရှိရင်တော့အပြောခံမှာအစဲခံမှာပဲအဲဒါကြောင့်မလို့ကျွန်တော်ဆိုလို့ရှိရင်အဲတေးကြတယ်ကိုလူနေနေတိလာရှိမှာအဲဥပမာဆယ်လီဖြစ်လို့ကြောင်ညာလက်ခံမဲ့ပါမယ်ဆိုတော့အလုပ်တွေကိုရွေးချယ်မရွေးချယ်တော့ဘူးဟိုကိုပိုင်ပြည်စီစီးပွားရေးလုပ်ငန်းကိုပဲရွေးချယ်လိုက်တယ်သိမလားအစဲမခံနိုင်ဘူးအဲဒါကြောင့်မလို့